Hello ဒီနေ့ကတော့မိဖို့ကြောင်းထဲမှာကျန်နေတဲ့ Mr. Potato ကိုပြရှင်းပါမယ်။ကနန်းမဆလာမဟုတ်တဲ့အာလူမဆလာလေးချက်မှာပါ။အာလူပြင်ကိုမကစက်သွန်ဖြူနေမရှိဘူးဆိုတော့အမေဟင်းချက်နှစ်မုံလေးနဲ့ပဲချလိုက်မယ်။သူ့ထဲမှာကစက်သွန်ဖြူနေရောအရသာတွေရောအကုန်ပါပြီးသားဆိုတော့တထုပ်ထဲနဲ့ orange အကုန်လုံးပြီးရဆိုတာလေးတုပ်လိုက်မယ်နော်။အာလူကိုရေမိုးချိုးပြီးတော့အခွန်ခွာပြီးတော့ပိုးပြီးလှသွားအောင်လို့အတုံးလေးလှိလိုက်မယ်နော်။ကဲပြီးရင်တော့ဒဲကိုပူပေးပြီးတော့စီလေးထည့်လိုက်မယ်ပူလိုက်ရင်မီးပိတ်လိုက်ပါမယ်ပြီးွားရင်မေးဟင်းချက်အနှစ်မုတ်ကိုထည့်ပြီးတော့မှွေပေးလိုက်ပါမယ်အခုကအာလူမဆလာချက်မှာဆိုတော့မဆလာလေးပါထည့်ပြီးတော့မှွေထားပေးလိုက်တယ်ပြီးရင်အာလူကိုထည့်ပြီးတော့နည်းနည်းမှွေလိုက်တယ်ပေါ့နော်မှွေလိုက်ပြီးတော့လို့ရှိရင်ရေလေးထည့်ပြီးတော့မီးပြန်ဖွင့်ပြီးတော့ပြစ်ထားလိုက်ပါသူပြန်လာမလားလို့ခဏခဏတော့ပြန်မီးနေတယ်လို့မျိုးဒဲကိုခဏတော့ဖွင့်မကြည့်ပါနဲ့နော်အာလူကအကြက်မကြီးပဲဖြစ်ပါလိမ့်မယ်သူကို10-15မိနစ်လောက်ပြစ်ထားလိုက်ပါဒါပြီးလို့ပြန်ဖွင့်ချလိုက်လို့ကြည့်ရင်တော့ဟင်းလေးကအနှစ်ကြကြလေးနဲ့ကြက်နေအောင်တွေ့ရမှာဖြစ်ပါတယ်။အဲဒါဆိုရင်တော့ရပါပြီ။မြင်မြန်ဆန်ဆန်နဲ့ဘာအရသာမှလည်းထက်ထက်စရာမလိုပဲနဲ့အရသာကွက်တိရပါတယ်။တကယ်လို့ကိုကအလေးစားရဲဆိုလို့ရှိရင်တော့အနေငယ်ငံပြားရီတို့မဟုတ်စားလေးထည့်ပြီးတော့သုံးဆောင်နိုင်ပါတယ်။ခုကတော့ငပီးရည်နဲ့တိုးစီယာနဲ့အာလူမဆလာချက်လေးနဲ့စားလိုက်ပါအောင်မယ်။အရန်မှာမှုေးပြီးတော့အနှစ်ကြကြလေးနဲ့စားလို့ကောင်းပါတယ်။အိမ်မှာလည်းချက်စားကြည့်ကြပါဟင်းနှစ်ရဖို့အချိန်တက်ပေးစရာမလိုပဲနဲ့အချိန်တူတူတွင်းမှာဟင်းတစ်ခွက်ကိုလိုလက်ကူနဲ့ပြင်ဆင်ချက်ပြုတ်နိုင်တဲ့အတွက်အရန်စင်ပြေပါတယ်တုံးကြည့်ကြပါနော်နောက်ဗီဒီယိုမှာပြန်တွေ့မယ်ရှင်တတား